ဒီနေ့ပူဇော်မယ်ဇရာတော့တတိယဇင်သမုတ်စည်းပိုင်းမှာပါတယ်နံပါတ်3ဘောဒီဘက်ခိယသင်္ဃဟဇရာလေးကိုဆက်ပြီးတော့ပူဇော်မှာဖြစ်ပါတယ်ဘောဒီဘက်ခိယသင်္ဃဟဇရာမှာဘောဒီဘက်ခိယတရားအကျဉ်း9ပါးရှိပါတယ်နံပါတ်1ကတတိပဋ္ဌာန်နံပါတ်2ကသမ္မပဒံနံပါတ်3ကအိဒီပတ်နံပါတ်4ကအိန္ဒြေနံပါတ်5ကဘိုနံပါတ်6ကဘိုးစင်နံပါတ်9ကမဲခင်ဘောင်းဘောရီပက္ခိယတရားအချင်း9ပါးအဲ့ဒီအချင်း9ပါးတွေကဓမ္မမိတ်ဆွေတို့ကကျမတို့ဆုံးရုပ်ကိုပူဇော်ပြီးတာနံပါတ်1နံပါတ်2နံပါတ်3အထိပြီးသွားပါပြီအခုနံပါတ်4အိန္ဒြေကနေပြီးတော့အိန္ဒြေတရားကိုပူဇော်มาဖြစ်ပါတယ်မပူဇော်ခင်ဆရာတော်ဘုရားကြီးရဲ့ရေးသားပုံအစီအစဉ်လေးကိုကျမတို့အရင်ဆုံးကြည့်ကြအောင်ပါနံပါတ်4အိန္ဒြေနံပါတ်5ဘိုတွဲထားပြီးတော့5စီလို့ရေးထားတဲ့အတွက်အိန္ဒြေတရားကလည်း5ပါဘိုတရားကလည်း5ပါဟုတ်လားငါးပါးစီရေးထားတယ်ဆိုဓမ္မမိတ်ဆွေတို့သိပြီးသားဖြစ်ပါတယ်အခုနံပါတ်4အိန္ဒြေလေးကိုစမယ်ဘိုလေးကိုခဏထားမယ်အိန္ဒြေတရား၅ပါးမှာမပူဇော်ခင်လိုက်ကြည့်လိုက်တော့တုံးလေးချထားတယ်အပေါ်မောကြည့်လိုက်တော့တတ္တာတတ္တာနဲ့အိန္ဒြေနဲ့ပေါင်းလိုက်တဲ့အခါမှာသတ္ဒိန္ဒြေကျမတို့အိန္ဒြေ22ပါးကိုနော်ဘယ်သင်္ဃဟမှာပူဇော်ပြီးဖြစ်ပါလဲဓမ္မမိတ်ဆွေများနံပါတ်1ဖြစ်တဲ့ဘယ်သင်္ဃဟမှာပူဇော်ပြီးဖြစ်ပါလဲမေတ္တကသင်္ဃဟတော်ကအိန္ဒြေဘယ်နှပါးရှိပါလဲ22အခုအိန္ဒြေကဘယ်နှပါးပူဇော်ရပါမလဲ5ပါးဒါကြောင့်မလို့ဓမ္မမိတ်ဆွေတို့ကိုဟလာအိန္ဒြေ22ပါးတဲကအိန္ဒြေ5ပါးကိုကျမတို့မေတ္တကတော်ကဘိုးအိန္ဒြေ5ပါးဆိုပြီးတော့ခွဲပြီးတော့ပူဇော်တာဓမ္မမိတ်ဆွေမှတ်မိပါလိမ့်မယ်ဒါလေးကိုသူကဆက်ပြီးတော့ဆရာတော်ကရေးပေးထားပါတယ်ဒါကြောင့်မလို့တတ္တာနဲ့အိန္ဒြေနဲ့ပေါင်းလိုက်တော့သတ္ဒိန္ဒြေဝရိယနဲ့အိန္ဒြေနဲ့ပေါင်းလိုက်တော့ဝရိယိန္ဒြေတတိနဲ့အိန္ဒြေနဲ့ပေါင်းလိုက်တော့သတ္တိန္ဒြေသမာဓိနဲ့အပေါ်မောကြည့်လိုက်တော့သမာဓိဒါကြောင့်မလို့သမာဓိနဲ့အိန္ဒြေနဲ့ပေါင်းလိုက်တော့သမာဓိန္ဒြေပညာနဲ့အိန္ဒြေနဲ့ပေါင်းလိုက်တော့ပညာန္ဒြေပေါင်းအိန္ဒြေတရားဘယ်နှပါးရှိပါလဲ5ပါးဒါဆိုရင်သိပြီးသားဖြစ်တော့ကျမတရေကိုလေးနဲ့တွဲပြီးတော့ချထားပေးပါမယ်နော်သတ္တာတိဒီအိန္ဒြေနဲ့ပေါင်းလိုက်တော့သတ္တိန္ဒြေသတ္တိန္ဒြေတရေကိုကြည့်လိုက်တော့တတ္တာဘာကြောင့်လဲဆိုတရေကိုလှမ်းမြင်လိုက်ပါပြီเนาะဓမ္မမိတ်ဆွေတို့ဟာအိန္ဒြေ22ပါးပူဇော်ပြီးဖြစ်တော့ဒီအိန္ဒြေ5ပါးလေးဆိုဓမ္မမိတ်ဆွေတို့လွယ်လဲလွယ်ပြီးသွားပါပြီဒါကြောင့်မလို့တတ္တိန္ဒြေလို့မြင်လိုက်တာ ਨੇ တရေကိုဒီတတ္တာတရေကိုဝရိယိန္ဒြေလို့မြင်လိုက်တာ ਨੇ ဝရိယတရေကိုတတ္တိန္ဒြေလို့မြင်လိုက်တာ ਨੇ တတိတရေကိုပြီးရင်သမာဓိန္ဒြေလို့မြင်လိုက်တာ ਨੇ သတိထားလိုက်တော့မယ်ဧကဂရာတရေကိုပညာန္ဒြေလို့မြင်လိုက်တာ ਨੇ ပညာတရေကိုကျမတစ်ခေါက်မှတ်မိအောင်ပူဇော်ပေးပါမယ်ဓမ္မမိတ်ဆွေတို့နားထောင်ပေးပါအောင်ရှင်အိန္ဒြေတရား5ပါးတတိန္ဒြေဝရိယိန္ဒြေတတိန္ဒြေသမာဓိန္ဒြေပညာန္ဒြေပေါင်းအိန္ဒြေတရား5ပါးတတိန္ဒြေသည်တတ္တာတရေကိုဝရိယိန္ဒြေသည်ဝရိယတရေကိုတတိန္ဒြေသည်တတိတရေကိုသမာဓိန္ဒြေသည်ဧကဂရာတရေကိုပညာန္ဒြေသည်ပညာတရေကိုပေါင်းတရေကို5ပါးရဤဒီစီလေးကဘုံနဲ့တွဲထားလို့သာကျမတို့ကစီလို့ထည့်ပေးထားပါတယ်အခုဘုံမဆိုဘဲနဲ့အိန္ဒြေ5ပါးကိုဆိုမှဖြစ်တဲ့အတွက်5ပါးတရေကို5ပါးစီရဤလို့ပူဇော်စရာမလိုတော့ပါဘူးတရေကို5ပါးရဤကျမမိတ်ဆွေတို့မှတ်မိပါလားရှင်ကျမတစ်ခေါက်ပူဇော်ပေးပါမယ်နားထောင်ပေးပါဦးအိန္ဒြေတရား5ပါးတဒိန္ဒြေဝရိယိန္ဒြေတတိန္ဒြေသမာဓိန္ဒြေပညာန္ဒြေဘောင်းအိန္ဒြေတရား5ပါးတတိန္ဒြေသည်တတ္တာတရေကိုဝရိယိန္ဒြေသည်ဝရိယတရေကိုတတိန္ဒြေသည်တတိတရေကိုသမာဓိန္ဒြေသည်ဧကဂရာတရေကိုပညာန္ဒြေသည်ပညာတရေကိုဘောင်းတရေကို5ပါးရဤဓမ္မမိတ်ဆွေတို့အလှဖြစ်ပါれပူဇော်ပေးပါအောင်ရှင်အိန္ဒြေတရား5ပါးဒြေဝရိယိန္ဒြေတတိန္ဒြေသမာဓိန္ဒြေပညာန္ဒြေဘောင်းအိန္ဒြေတရား5ပါးတတိန္ဒြေသည်တတ္တာတရေကို
ဝရိယိန်ရေဝရိယတရေကိုတတိန်ရေသည်တတိတရေကိုသမာဒိန်ရေဧကဂရာတရေကိုပညာိန်ရေသည်ပညာတရေဘောင်းအိန်ရေကိုငါပါယဤအိန်ရေပြီးလိုက်တော့ဘိုးဘိုးကလည်းလွယ်ပါတယ်အိန်ရေလေးရတော့ဓမ္မမိတ်ဆွေတို့ဘိုးတရား၅ပါးကိုလည်းကျွန်မတစ်ခေါက်ပူဇော်ပေးပါအောင်မယ်နားထောင်ပေးပါအောင်ဘိုးတရား၅ပါးတတဘောဝရိယဘောတတိဘောတမာတိဘောပညာဘောဘောင်းဘောတရား၅ပါးတတဘောသည်တတတရေကိုဝရိယဘောသည်ဝရိယတရေကိုတတိဘောသည်တတိတရေကိုတမာတိဘောသည်ဧကဂရာတရေကိုပညာဘောသည်ပညာတရေကိုဘောင်းတရေကို၅ပါးယဤကဲဓမ္မမိတ်ဆွေတို့ဘောတရား၅ပါးလေးကိုတရားနဲ့တရားကိုလို့တွဲပူဇော်ပေးပါအောင်ရှင်တတိဘောသမာဓိဘောပညာဘောဘောင်းဘောတရား၅ပါးတတဘောသည်တတတရေကိုဝရိယဘောသည်ဝရိယတရေကိုတတိဘောသည်တတိတရေကိုသမာဓိဘောသည်ဧကဂရာတရေကိုပညာဘောသည်ပညာတရေဘောင်းတရေကို၅ပါးယဤပြီးနံပါတ်6ဖြစ်တဲ့ဘုဇင်တရား9ပါးကိုပူဇော်ပေးပါမယ်အတန်အတွက်လေးကိုဓမ္မမိတ်ဆွေတို့အတန်အတွက်လေးကိုမှတ်မိပါလိမ့်မယ်သဝေရေးချတက်မြင်ကဖကြဝဆွဲတန်ဆိုတဲ့အတန်လေးအတိုင်းသွေးထိုးလဲပါတယ်ဘာလိုက်ချိုင်မှာရေးချလဲပါတယ်ဇာခွဲလေးတက်တဲ့အတွက်သွေးထိုးဘာလိုက်ချရေးချဇတ်တာဘို့လို့အတန်ထွက်ရပါတယ်ဇာမင်းဆွေငါတာဇင်ဘို့ဇင်ဘုဇင်တရားဟာခုနှစ်ပါးရှိပါဘုဇင်တရားခုနှစ်ပါးကိုဆရာတော်ကြီးကအစင်လေးကြောက်အောင်ဆိုပြီးတော့တင်းနဲ့သုံးလေးတွေအရင်ဆုံးလိုက်ပြီးတော့ရေးထားပါတယ်ဒါကြောင့်မလို့ကျမတို့ကအရင်ဆုံးစတွေးလိုက်တော့တစ်ကိုတစ်ဘေးနားမှာဗာလေးရေးထားပါလဲဆိုတော့တတိနဲ့ဘုဇင်နဲ့တွဲရမယ်ဆိုတော့တတိနဲ့ရှင်သောဘုဇင်လို့စကားလုံးလေးပါတဲ့အတွက်ကျမတို့ကတတိနဲ့ဘုဇင်လေးကြားမှာတတိတန်ဘုဇင်ဆိုစကားလုံးထည့်ပြီးတော့သုံးရပါတယ်တတိနဲ့ရှင်သောဘုဇင်ဒါကြောင့်ဓမ္မမိတ်ဆွေတို့ကတတိနဲ့ဘုဇင်လေးနဲ့ပေါင်းလိုက်တာတဲ့တပြိုင်နဲ့အတန်အတွက်လေးကိုအရင်ဆုံးအာရုံပြုပြီးမှတ်ထားမယ်တတိတန်ဘုဇင်တန်ဘုဇင်တတိနဲ့တန်ပါလာဘုဇင်နဲ့ပေါင်းလိုက်ရင်အတန်လေးဘလို့ထွက်ပါလဲတတိတန်ဘုဇင်တန်ဆွဲအဓိပ္ပာယ်ရှင်သောတတိနှင့်ရှင်သောဘုဇင်လို့ဘုဇင်တရားလို့အဓိပ္ပာယ်ဖြစ်တဲ့အတွက်တတိတန်ဘုဇင်ပြီးရင်နံပါတ်2ကဟိုးနောက်မှာရေးထားတယ်ဓမ္မဝိစယဓမ္မဝိစယနဲ့ဘုဇင်နဲ့တွဲလိုက်တော့အတန်အတွက်လေးရဓမ္မဝိစယတန်ဘုဇင်နံပါတ်2အတန်လေးဘလို့ထွက်ပါလဲရှင်နံပါတ်3ဝရိယနဲ့ဘုဇုံနဲ့တွဲလိုက်မယ်ဝရိယတန်ဘုဇင်ဝရိယနဲ့ရှင်သောဘုဇင်လို့ပြောတဲ့အတွက်ရှင်တဲ့နေရာလေးမှာတန်ဆိုတဲ့စကားလုံးထပ်ထည့်လိုက်ပြီးဝရိယတန်ဘုဇင်တန်ဘုဇင်မဟုတ်တော့ဘူးဝရိယတန်ဘုဇင်နံပါတ်1ကတတိတန်ဘုဇင်နံပါတ်2ကဓမ္မဝိစယတန်ဘုဇင်နံပါတ်3ဟာဝရိယတန်ဘုဇင်နံပါတ်4ကတုံးချထားတယ်အပေါ်မိုးထိလိုက်တော့ပီတိပီဟုတ်ပါပြီပီတိတန်ဘုဇင်နံပါတ်5ကျတော့ပတ္တိလေးယူလိုက်မယ်နှစ်ခုပေါင်းပြီးတော့တုံးလေးချထားတဲ့အတွက်ပတ္တိနဲ့ဘုဇင်နဲ့ပေါင်းလိုက်တော့ပတ္တိတန်ဘုဇင်ဟောနံပါတ်6ကိုမိုးထိလိုက်တော့တမာတိနဲ့ဘုဇင်နဲ့တွဲလိုက်ပြီးတမာတိတန်ဘုဇင်တမာတိနဲ့ရှင်သောဘုဇင်ဖြစ်တဲ့အတွက်တမာတိတန်ဘုဇင်ခုနှစ်မှာမောကြည့်လိုက်တော့ဥပိ္ခာနဲ့တန်ဘုဇင်နဲ့တွဲလိုက်တော့ဥပိ္ခာတန်ဘုဇင်ဘောင်းဘုဇင်တရားဘယ်နှပါပါလဲခုနှစ်ပါအဲ့တော့ဓမ္မမိတ်ဆွေတို့ဟာတန်ဘုဇင်ဆိုတဲ့စကားလုံးကိုရေးကျင်နေဆိုရင်ဒီဘုဇင်လေးကိုမှတ်ထားလိုက်မယ်သူ့အရှိကတလေးကိုရေးလိုက်မယ်တပြီးတော့တရဲ့ဘေးနားမှာတဝေထုတ်ဒီတိုင်းရင်းမယ်ဘာလိုက်ချိုက်လေးကိုအောက်ကိုချလိုက်ပြီးတော့ဘာလိုက်ချိုက်နေရမှာမနဲ့ဘာလိုက်ချိုက်လေးကိုဆင့်လိုက်မယ်ဓမ္မမိတ်ဆွေပြီးရင်ဒီတိုင်းလေးပဲရေးချသာခွဲဇာမင်ဆွဲငတ်တာဇင်ကျမတစ်ခေါက်ပြန်ပြောပြမယ်တတိတန်ဖို့ဇင်ဓမ္မဝိဇ္ဇာတန်ဖို့ဇင်ဆိုတန်ဖို့ဇင်ရေးခြင်းပထမဆုံးတလေးရေးလိုက်မယ်တရေးမှတ်တာတန်ဖြစ်တဲ့အတွက်ဘာလိုက်ချိုက်နေရမှာမလေးထက်
ပထမသရေးမယ်ပြီးသဝေထိုးရေးမယ်ပြီးရင်မရေးမယ်မအောက်ကဘာလက်ချိုက်ရေးမယ်ပြီးရင်ရေးချာပြီးရင်ဇာခွဲဇာခွဲအောက်ကဇမ်မဇွဲငတ်တာဇင်ဒီတိုင်းပဲဘုဇင်သလေးထက်လိုက်ယုံမယ်တန်ဘုဇင်ဒီမှာသလေးတွဲလိုက်တဲ့အတွက်သရေးမတ်တာတန်လို့ဖြစ်တဲ့အတွက်ဘာလက်ချိုက်ကအောက်ရောက်သွားမယ်ဘာလက်ချိုက်နေရာမှာဘာလေးဝင်လာမယ်မဒါဆိုရင်သဝေထိုးမရေးသဝေထိုးမတ်တာအန်တာရေးမတ်တာတန်သွေထိုးဘာလက်ချာရေးချဇာခွဲတက်တော့ဘို့ဇာမင်းဆွေငတ်တာဇင်တန်ဘို့ဇင်အတန်လေးဘယ်လိုပူဇော်ပါလဲအရင်ဆုံးဘာရေးမလဲဓမ္မမင်းဆွေတို့ဟာတာလေးရေးလိုက်မယ်ပြီးသွေထိုးပြီးဘာလက်ချိုက်လေးကိုအောက်ပို့မယ်ဘာလက်ချိုက်နေရာမှာမပြီးဒီတိုင်းလေးပဲရေးချရေးဇာခွဲဇာမင်းဆွေဒီတိုင်းလာမယ်အဲ့တော့ထူးခြားတာကသားထဲ့မယ်မထဲ့မယ်မဟုတ်အပေါ်မှာထဲ့မယ်ဗလိုက်ချိုက်ကိုအောက်မှာအဲ့တော့ပတ်စင်လေဒါကြောင့်မလို့တာရေးမတ်တာတန်သွေထိုးအောက်ရောက်သွားတဲ့ဗလိုက်ချရေးချဇာခွဲတတ်တော့ဘို့ဇာမင်းဆွေငတ်တာဇင်တန်ဘို့ဇင်ဒါကြောင့်မလို့တန်ဘို့ဇင်လို့အတန်တွဲလေးမှန်လိုက်တာ ਨੇ တတိနဲ့တွဲလိုက်တော့တတိတန်ဘို့ဇင်ဓမ္မဝိဇ္ဇယနဲ့တွဲလိုက်တော့ဓမ္မဝိဇ္ဇယတန်ဘို့ဇင်ဝရိယနဲ့တွဲလိုက်တော့ဝရိယတန်ဘို့ဇင်ပီတိနဲ့တွဲလိုက်တော့ပီတိတံဘောဇင်ပတ္တိနဲ့တွဲလိုက်တော့ပတ္တိတံဘောဇင်တမာရီနဲ့တွဲလိုက်တော့တမာရီတံဘောဇင်ဥပိ္ပခာနဲ့တွဲလိုက်တော့ဥပိ္ပခာတံဘောဇင်ဘောင်းဘုဇင်တရား9ပါးကဲအရင်ဆုံးဘုဇင်တရား9ပါးကိုကျမတို့အတူတူပူဇော်ရအောင်ပါเนาะအဲ့တော့ဓမ္မမိတ်ဆွေတို့ကသတိထားဖို့ဟာတိနစ်သုံးလေးလေးရေးထားတော့ဖြည်းဖြည်းလေးအစဉ်လိုက်လေးပူဇော်ရပါမယ်ဘုဇင်တရား9ပါးတတိတံဘောဇင်ဓမ္မဝိဇယတံဘောဇင်ဝရိယတံဘောဇင်ပီတိတံဘောဇင်ပတ္တတိတံဘောဇင်တမာရီတံဘောဇင်ဥပိ္ပခာတံဘောဇင်ဘောဘောဇင်တရား9ပါးပြီးရင်တရား9ပါးကိုဓမ္မမေဆွေကျမတို့ရပြီသူတရားကိုကြည့်လိုက်မယ်တရားကိုဘေးနားမှာပါလေးထားပါလေ10ပါးဒါဆိုတရားတဲ့တရားကိုတခုပို့လာပြီဆိုတော့သတိထားရတော့မယ်ဒါဆိုရင်အရင်ဆုံးတွဲကြရအောင်မပူစော်ခင်ပေါ့နော်သတိတန်ဖို့စင်အောက်မှာဘာတရားကိုသတိတယ်ဒါဆိုရင်သတိတန်ဖို့စင်သည်သတိတရားကိုဒါဆိုရင်ဒါလေးကဒီတိုင်းလေးသတိတန်ဖို့စင်သည်သတိတရားကိုဒုတိယနံပါတ်1ကြည့်လိုက်မယ်ဓမ္မဝိဇ္ဇယတန်ဖို့စင်သည်ပညာတရေကိုဒါဆိုရင်ဓမ္မဝိဇ္ဇယတံဖို့ဇင်သည်ပညာတရေကိုနံပါတ်3လေးလိုက်ရှာမယ်ဝရိယဝရိယတံဖို့ဇင်သည်ဝရိယတရေကိုဒါဆိုဒီတိုင်းလေးပဲသွားမယ်ပြန်ပြောပါဦးမယ်သတိတံဖို့ဇင်သည်သတိတရေကိုဓမ္မဝိဇ္ဇယတံဖို့ဇင်သည်ပညာတရေကိုဝရိယတံဖို့ဇင်သည်ဝရိယတရေကိုသုံးထိရသွားရင်လေးကိုစားတော့မယ်အပေါ်မော့ကြည့်လိုက်တော့ပီတိဒါဆိုသူ့ရဲ့တရေကိုကလည်းပီတိပဲဒါဆိုတွဲလိုက်မယ်ပီတိတံဖို့ဇင်သည်ပီတိတရေကိုဒီလေးထိရမထူးကြဘူးပီတိတံဖို့ဇင်သည်ပီတိတေနမ၅လေးကနည်းနည်းထူးကြလာမော့ကြည့်လိုက်တော့ပတ္တိပတ္တိတံဖို့ဇင်သည်နခု꿰သွားပါပြီကာယပတ္တိစိတ်ပတ္တိတရေကိုတရေကိုနှစ်ပါးဖြစ်သွားတယ်တရားကတော့ပတ္တိတရားပဲတရားကိုကြတော့နှစ်ခု꿰သွားတယ်ဒါကြောင့်မလို့တွဲလိုက်တော့ပတ္တိတံဖို့ဇင်သည်ကာယပတ္တိစိတ်ပတ္တိတရားကိုအဲဓမ္မမိတ်ဆွေတို့ပတ္တိတရားကိုတရားကိုလေးနဲ့တွဲပေးပါအောင်ရှင်ပတ္တိတံဖို့ကာယပတ္တိစိတ်ပတ္တိတရားကိုပြီးတော့နံပါတ်6မော့ကြည့်လိုက်တော့တမာရီဒါဆိုရင်တမာတိတံဖို့ဇင်သည်ဧကကေတာတရေကိုနံပါတ်6ကလည်းအတန်လေးပြောင်းလာပြီတမာတိတံဖို့ဇင်သည်ဧကကေတာတရေကိုနံပါတ်9သတိထားမယ်မော့ကြည့်လိုက်တော့ဥပိ္ပခာတံဖို့ဇင်သည်တတရမစ္ဆတတ္တာတရေကိုဥပိ္ပခာတံဖို့ဇင်သည်တတရမစ္ဆတတ္တာတရေကိုဥပိ္ပခာတံဖို့ဇင်တရေကိုကအတန်လေးဘလို့ထွက်ပါလဲတတရမစ္ဆတတ္တာတွဲလိုက်တော့ဥပိ္ပခာတံဖို့ဇင်သည်တတရမစ္ဆတတ္တာတရေကိုဘောင်းတရေကို10ပါးရဤကဲဒါဆိုရင်ကျမတစ်ခေါက်ပူဇော်ပေးပါမယ်ဓမ္မမေဆိုနားထောင်ပေးပါအောင်ရှင်ဘုဇင်တရား9ပါးသ
သတိတန်ဖို့စဉ်ဓမ္မဝိဇ္ဇယတန်ဖို့စဉ်ဝရိယတန်ဖို့စဉ်ပီတိတန်ဖို့စဉ်ပတ္တိတန်ဖို့စဉ်တမာရိတန်ဖို့စဉ်ဥပိ္ခာတန်ဖို့စဉ်ဘောင်းဖို့စဉ်တရားခொနဲ့ပါတတိတံဘောဇင်သည်တတိတရေကိုဓမ္မဝိဇယတံဘောဇင်သည်ပညာတရေကိုဝရိယတံဘောဇင်သည်ဝရိယတရေကိုပီတိတံဘောဇင်သည်ပီတိတရေကိုပတ္တိတံဘောဇင်သည်ကာယပတ္တိစိတ်ဓာပတ္တိတရေကိုသမာဓိတံဘောဇင်သည်ဧကဂဒာတရေကိုဥပိ္ခာတံဘောဇင်သည်တတရမစ္ဆတတတရေကိုဘောင်းတရေကိုရှိပါယဤကဲဓမ္မမိတ်ဆွေတို့လည်းဖြစ်ပါれပူဇော်ပေးပါအောင်ရှင်တံဘောဇင်တရေကိုဓမ္မဝိဇ္ဇယတန်ဖို့စဉ်ပညာတရေကိုဝရိယတန်ဖို့စဉ်သည်ဝရိယတရေကိုပီတိတန်ဖို့စဉ်သည်ပီတိတရေကိုပတ္တိတန်ဖို့စဉ်သည်ကာယပတ္တိစိတ်ဓာပတ္တိတရေကိုသမာဓိတန်ဖို့စဉ်သည်ဧကဂရာတရေကိုဥပိ္ခာတန်ဖို့စဉ်တတရမစ္ဆတတတရေကိုဘောင်းတရေကိုရှိပါယဤနမခုနှစ်အလဲကမဲခင်တရားရှိပါဓမ္မမိတ်ဆွေတို့မိတ်တကတော့ကမဲခင်12ပါးကိုပူဇော်ပြီးပါပြီအခုကဘောဓိပက္ခိယဆိုတဲ့နိဗ္ဗာန်ကိုသွားမယ်လမ်းကြောင်းဖြစ်တဲ့အတွက်မဲခင်သည်တမမဲခင်ဘယ်နှပါပါလဲရှိပါဒါကိုလဲဆရာတော်ဘုရားကြီးကတင်းနေ3 4 5 6ဆိုပြီးတော့အစဉ်လိုက်လေးရေးထားတယ်ဒါဆိုရင်ကျွန်မတစ်ခေါက်ပူဇော်ပေးပါမယ်ဓမ္မမိတ်ဆွေဒါပူဇော်ပြီးဖြစ်တဲ့အတွက်တရားနဲ့တရားကိုတွဲပြီးတော့ပူဇော်ပါမယ်နော်တမမဲခင်တရားရှိပါတမဒိဋ္ဌိမဲခင်သမာသင်္ကပ္ပမဲ့ခင်သမာဝါစာမဲ့ခင်သမာကမ္မန္တမဲ့ခင်သမာအာဇီဝမဲ့ခင်သမာဝါယမမဲ့ခင်သမာသတိမဲ့ခင်သမာသမာဓိမဲ့ခင်ဘောင်းမဲ့ခင်တရား၈ပါးဓမ္မမိတ်ဆိုဒီနေရာလေးမှတ်မိမယ်နော်3 4 5ဒါဓမ္မမိတ်ဆို3 4 5ဆို3ဆိုရင်ဘာလေးဆိုမလဲသမာဝါစာဘာကြောင့်လဲဆိုဝိရဒီ3ပါးဆိုဓမ္မမိတ်ဆိုကျွန်မတို့ပူဇော်ပြီးပါပြီသမာဝါစာသမာကမ္မန္တာသမာအာဇီဝဒါဟုတ်ဆရာတော်ဘုရားကြီးကပေါင်းပြီးတော့3 4 5မှာ4 4ဖြုတ်ပြီး3ကနေ5တီးလို့ပူဇော်ထားတယ်เนาะအဲ့တော့ဓမ္မမိတ်ဆိုက3 4 5လေးမြင်လိုက်တာ ਨੇ သမာဝါစာမဲ့ခင်သမာကမ္မန္တာမဲ့ခင်သမာအာဇီဝမဲ့ခင်လို့ဒါလေးပေါင်းဆိုအောင်ကျန်တာဓမ္မမိတ်ဆိုကျွန်မတို့ပူဇော်ပြီးပါပြီเนาะပြီးရင်မဲ့ခင်တရား၈ပါးပြီးတော့တရေကုန်လေးကိုကြည့်လိုက်ကြည့်လိုက်တော့နံပါတ်1ကသမာဓိဋ္ဌိမဲ့ခင်သည်သူ့အောက်မှာပညာတရေကိုပြီးရင်သမာသင်္ကပ္ပမဲ့ခင်သည်ဝိတက်တရေကိုသမာဝါစာမဲ့ခင်သည်သမာဝါစာတရေကိုသမာကမ္မန္တမဲ့ခင်သည်သမာကမ္မန္တတရေကိုသမာအာဇီဝမဲ့ခင်သည်သမာအာဇီဝတရေကိုသမာဝါယမမဲ့ခင်သည်ဝရိယတရေကိုသမာတတိမဲ့ခင်သည်တတိတရေကိုသမာသမာရိမဲ့ခင်သည်ဧကကရာတေဘောင်းတရေကို၈ပါးရဤကဲဒါလေးဟာဓမ္မမိတ်ဆိုလည်းပူဇော်ပြီးသားဖြစ်တဲ့အတွက်အတူတူပူဇော်အောင်ပါနော်မဲ့ခင်တရား၈ပါးသမာဓိဋ္ဌိမဲ့ခင်သမာသင်္ကပ္ပမဲ့ခင်သမာဝါစာမဲ့ခင်သမာကမ္မန္တမဲ့ခင်သမာအာဇီဝမဲ့ခင်သမာဝါယမမဲ့ခင်သမာတတိမဲ့ခင်သမာသမာဓိမဲ့ခင်ဘောင်းမဲ့ခင်တရား၈ပါးတရားကိုတွဲပါမယ်သမာဓိဋ္ဌိမဲ့ခင်သည်ပညာတရေကိုသမာသင်္ကပ္ပမဲ့ခင်သည်ဝိတက်တရေကိုသမာဝါစာမဲ့ခင်သည်သမာဝါစာတရေကိုသမာကမ္မန္တမဲ့ခင်သည်သမာကမ္မန္တတရေကိုသမာအာဇီဝမဲ့ခင်သည်
သမာအာဇီဝတရေကိုသမာဝါယမမက်ကင်သည်ဝရိယတရေကိုသမာတတိမက်ကင်သည်တတိတရေကိုသမာသမာရိမက်ကင်သည်ဧကဂရာတရေကိုဘောင်းတရေကို၈ပါးရဒါလေးကိုပူဇော်ပြီးသွားရင်အောက်လုံးလေးအောက်တရေကိုပြီးသွားတော့84ပါနော်ဒီတိုင်းလေးပဲတွဲပြီးတော့ပူဇော်မယ်ဟုတ်ပြီနော်ဓမ္မမေစုပရိညာ AD ဘာဟာနာ AD သစ္စိကရဏ AD ဘာဝနာ AD ဘောင်း AD 4ပါဓမ္မမေစုရပါလားရှင်ပရိညာ AD ဘာဟာနာ AD သစ္စိကရဏ AD ဘာဝနာ AD ဘောင်း AD 4ပါပြီးရင်ပရိညာဣတိအောက်မှာဒုက္ခသစ္စာကိုပိုင်းခြား၍သိခြင်းသည်ပရိညာဣတိမြည်ဤအဲ့မှာပိုင်းခြား၍သိရဲဆိုစကားလုံးလေးလာပြီးရင်သမုဒယသစ္စာကိုအကျွင်းမဲ့ပယ်သတ်ခြင်းသည်ဘာနာဣတိမြည်ဤနိရောဓသစ္စာသို့ဆောက်ရောက်ခြင်းသည်သစ္စိကရဏဣတိမြည်ဤမေဃသစ္စာကိုပွားများခြင်းသည်ဘာဝနာဣတိမြည်ပေါင်းအဒီတရား4ပါကဲတခါတော့ပူဇော်ပေးပါအောင်ရှင်အဒီတရား4ပါပရိညာအဒီပဟာနာအဒီသစ္စိကရဏအဒီဘာဝနာအဒီပေါင်းအဒီတရား4ပါဒုက္ခသစ္စာကိုပိုင်းခြား၍သိခြင်းသည်ပရိညာအဒီမြည်၏သမုဒယသစ္စာကိုအကျွင်းမဲ့ပယ်သတ်ခြင်းသည်ပါဏာဣတိမြည်ဤနိရောဓသစ္စာသို့ဆောက်ရောက်ခြင်းသည်သစ္စိကရဏဣတိမြည်မေဃသစ္စာကိုပွားများခြင်းသည်ဘာဝနာဣတိမြည်ဒါဓမ္မမိတ်ဆွေသိရမှာဒုက္ခသစ္စာကိုပိုင်းခြား၍သိခြင်းသမုဒယသစ္စာကိုအကျွင်းမဲ့ပယ်သတ်ခြင်းနိရောဓသစ္စာသို့ဆိုက်ရောက်ခြင်းမေဃသစ္စာကိုပွားများခြင်းဒါလေးကဓမ္မမစ်ဆိုဖြည့်ပြီးတော့ပူဇော်ရမှာဖြစ်ပါရပါလားရှင်ရရင်အဲ့ဒီ line ရဲ့အောက်လေးမှာအဋ္ဌိဒီ၄ပါးဤအခြေခံဖြစ်သောသန္နာစသည်သည်အဋ္ဌိပတ်မိဤအဋ္ဌိဒီ၄ပါးဤအခြေခံဖြစ်သောသန္နာစသည်သည်အဋ္ဌိပတ်မိဤဓမ္မမိတ်ဆွေတို့ဆိုကြည့်ပါအောင်ရှင်အဋ္ဌိဒီ၄ပါးဤအခြေခံဖြစ်သောသန္နာစသည်သည်အဋ္ဌိပတ်မိပညာဘက်မှာသမ္မပရံတတိ၄ပါဒါလေးကတော့လွယ်တယ်နော်ဓမ္မမင်းသမ္မပရံတတိ၄ပါအကျော်အချင်းကြံစေပထမဆုံးဆိုရမှာထက်နေအောင်လဲတွဲလိုက်မယ်အကျော်အချင်းကြံစေတစ်ကအကျော်အချင်းကြံစေနှစ်ကအယိုးအရေကျွင်းစေနံပါတ်3ကအသာအသွေးကုန်ခန်းစေနံပါတ်4ကအသက်ပင်သေပေစေဘောင်းသမ္မပရံတတိ၄ပါကဲလွယ်တယ်လွယ်တဲ့အတွက်ဓမ္မမင်းဆိုကျွန်မတို့အတူတူပူဇော်အောင်ပါရှင်သမဗရံတတိ၄ပါအကျော်အချင်းကြံစေအယိုးအရေကျွင်းစေအသာအသွေးကုန်ခန်းစေအသက်ပင်သေပစေဘောင်းသမဗရံတတိ၄ပါဓမ္မမိတ်ဆွေဒီအထိဓမ္မမိတ်ဆွေတို့ကကြည်အောင်ပူဇော်ရမှာဖြစ်ပါတယ်ဆရာမကြီးလည်းအဓိပ္ပာယ်ဝင်ပါလေ